sẽ trả phải là akutati akuchayanti suni vikere hari thema adhika jara hari pyan pi lo remind lo mai so yin to extreme asunna khu ara yeda tribute nei pho lo at de ma ho yin ko phe chai အစွန်တစ်ဖက်ဖက်ကိုရောက်သွားတယ်ဆိုတာမသိလိုက်ဘူးအနည်းဆုံးအစွန်တစ်ခုရှိတယ်ဆိုတော့ counts ဒီအတိလေးပေါ့ thing အစွန်တစ်ခုဆိုတဲ့ thing အဲ့ဒီအနည်းဆုံးပတ်သက်ပြီးတော့ဒီအစွန်တစ်ခုကိုနားလည်တယ်အဲရှောင်ဖို့ကြိုးစားတယ်ဆိုရင်ဒီလိုနဲ့အလဲလဲလမ်းစဉ်ကိုရောက်ဖို့ရအကြောင်းရင်းတွေဖြစ်လာတယ်အလဲလဲလမ်းစဉ်ပေါ်ရှောင်ရင်းနဲ့အစွန်းနှစ်ခုကိုရှောင်ဖို့သူကဖြစ်ပြီးသားဖြစ်သွားတယ်အဲ့တော့အဲ့ဒီဟာရဲ့နောက်တစ်ခုကဒီအလဲလဲလမ်းစဉ်ဆိုတာမကင်ရှိပါဘူးပြောတာအမေရိကန်ရှစ်ပါကို training သုံးခုနဲ့အတွေးနဲ့ပတ်သက်တဲ့လေ့ကျင့်မှုအတွေးမြင်နဲ့ပတ်သက်တဲ့လေ့ကျင့်မှုနောက်ပြီးတော့စိတ်တည်ငြိမ်အောင်လုပ်ရတဲ့လေ့ကျင့်မှုနောက်ပြီးတော့အနေထိုင်နေစဉ်အနေထိုင်အပြောစို့အလောက်ကိုင်းနဲ့ပတ်သက်တဲ့လေ့ကျင့်မှု training သုံးမျိုးအဲ့ဒါတိတ်ခါသုံးရလို့ခေါ်ကြတယ်။အဲ့နောက်ပိုင်းမှာတိစ္ဆာ၄ပါးကိုလည်းပဲဒီအတွေးခေါ်တစ်ခုအနေနဲ့အမြင်တစ်ခုအနေနဲ့အရာရာရှုတဲ့နေရာမှာပြဿနာရှုတဲ့နေရာမှာတိစ္ဆာ၄ပါးရှုအောင်အနေပြီးတော့ကြည်တတ်ဖို့အဲ့ဒါလည်းပြောခဲ့ပြီ။နောက်ပြီးတော့ဒုက္ခအကြောင်းကိုလည်းပဲအသေးစိတ်ရှင်းပြခဲ့ဓမ္မစကြာထဲမှာပါတဲ့အတိုင်းသာတိပါတယ်ဥစရာပါတယ်ပြာတိမြင်မကောင်းတာပါတယ်မရဏ၆ဆရာကောင်းတယ်မရဏလူတိုင်းသိရတယ်ဆိုတော့သိပြီမယ်ကိုယ်လည်းရလာတဲ့ခါကျကိုကဘလောက်ပဲပြင်ဆင်တာပြင်ဆင်တာအရိယပုဂ္ဂိုလ်တွေမဟုတ်သေးဘူးဆိုရင်ဒီတုံ့လုံမှုကရှိနိုင်တယ်နောက်ပြီးတော့နေစဉ်ဘဝမှာရှိတဲ့စိတ်ဖြစ်စီမှု anxiety အရိယတွေနာစိတ်ဆိုးတာတို့ခန္ဓာကိုဟောဟောနာနာလိုက်ဒီနာနာလိုက်ညောင်းလိုက်ခိုင်းလိုက်အဲ့ဒါတွေအလုံးနဲ့ထားတယ်ဒုက္ခပဲ။နောက် psychology နဲ့ပို့ပြီးတော့ဆိုင်တာတော့လိုချင်တာမရ။ရတာမလိုချင်။ညှော်လင့်တာမဖြစ်။အဲ့ဒါတွေကတော့ဒုက္ခတွေ။အဲ့ဒီဒုက္ခတွေကအဲ့ဒီဒုက္ခတွေဖြစ်လာတယ်ဆိုရင်ဘယ်လိုလုပ်မှာတော့အဓိကကြတာတော့အဓိကကံတွေမှုကလက်ခံတာပဲလက်ခံတာလက်ခံလက်ခံတယ်ဆိုတော့သူကလွတ်လွတ်နဲ့လည်းမလာဘူးလက်ခံတာလွယ်နဲ့လည်းလက်ခံလို့မရဘူးကိုကဒီတိုင်းနေကောင်းကောင်းနေလူတယောက်ကကိုအเจ้าမရှိအเจ้าရှာပြီးတော့လာပြီးတော့သူဆွဆွဲနေဆိုရင်တရားကြီးကိုလက်ခံဖို့ကလူအများစုတွေမဖြစ်နိုင်မြတ်စွာဘုရားဆုံးခံဖားရခံလူတွေလာပြီးတော့ဒီမကြိုက်တဲ့လူတွေလာပြီးတော့မြတ်စွာဘုရားဆွဆွဲတဲ့ပုံဖြင့်ဥပမာပြောခဲ့ပြီး
အရှင်အာနန္ဒာကဒေါရပံပဲရှင်အာနန္ဒာတော်မှဆင့်တစင့်တိလက်ခံတယ်အဲ့ဒီလာပြီးတော့ပြောတဲ့ပုဂ္ဂိုလ်တွေကိုပြန်ပြီးတော့တုံပြန်ခြင်းနဲ့စိတ်မျိုးမရှိဘူးပြန်ပြီးတော့ရမ်းလို့ရမ်းမှုခြင်းနဲ့စိတ်မျိုးမရှိဘူးဒါပေမဲ့ဒီဟာကတဘာဝပဲဆိုပြီးတော့ဟိုလုံးလုံးလျက်လျက်လက်ခံပြီးစိတ်အေးအောင်ထားနေနေစင်မရှိသေးဘူးဒါကြောင့်ဒုက္ခနဲ့ပတ်သက်ရင်ဒါသူ့ကိုဖြေရှင်းဖို့ဖြေရှင်းနေတာ accept လုပ်ရမယ် accept လုပ်တယ်ဆိုတဲ့နေရာမှာဘုံတော့တဘာဝအရာ resist လုပ်တယ် reject လုပ်တယ်တဘာဝအရာတွန်းလှန်တဲ့ထွက်ပြေးတယ်ပြန်ပြီးတော့ပြန်ပြီးတော့တုံ့ပြန်နေစတာဒါတဘာဝအရာရှိတယ် Animal Kingdom ကိုကြည့်ဒိဋ္ဌိလောကကိုကြည့်ချင်းတဲ့တကောင်ကတမင်ကိုလာပြီးတော့ခုံအုပ်ဝါစားမယ်မန္တချင်းတရားတကောင်တော့နေတာရှားပါတယ်သူတို့အုပ်စုနဲ့နေကြအဲ့ဒီမှာအဲ့ဟာကိုချစ်တီတမင်လေးကလက်ခံနေဖို့သူကမဖြစ်ဘူး fight or flight ဆိုထွက်ပြေးဒါကအန်ဒရယ်ကိုအဲ့ဒီလို emergency response ကဟုတ် built in ခေါ်မှာပေါ့ built in response တဘာဝကလေးကပါလာတဲ့ response တွေရှိတယ်တုံ့ပြန်မှုတွေရှိတယ်မိလောင်နဲ့ဟဲ့ပြောရင်စိတ်ကတာထွက်ပြေးဖို့အချက်ချင်းဒီ response mode ကိုသွားပြီးတော့ trigger လုပ်လိုက်တာသွားပြီးတော့နှိပ်လိုက်တာပဲဘသူကကိုယ်ပေါ်မကောင်းချင်တယ်အဲ့ဒီလိုသတင်းချလိုက်တာ ਨੇ တတိထားတဲ့စိတ်ကသူ့လိုလိုပေါ်လာတယ်သူ့လိုလိုပေါ်လာတယ်နောက်ပြီးတော့ကပိုင်းတဲ့မှာကပိုင်းမပြောပါနဲ့မြို့တစ်မြို့ပဲထားပါတော့ယူအားတော့ထားတော့မြို့တစ်မြို့မြို့တစ်မြို့မှာဆိုကိုသိတဲ့လူနဲ့ကိုမသိတဲ့လူကိုမသိတဲ့လူကပုံများတယ်မတည်တဲ့လူဆိုရင်ကိုကတဘာဝအရာ cautious ဖြစ်တယ်တတိထားတယ်အန်ဒရယ်နဲ့ကို associate လုပ်ထားအန်ဒရယ်နဲ့ရှင်တွေ့ထားကိုမတည်တဲ့လူဆိုတည်တဲ့လူယုံကြည်တဲ့လူကိုမှကိုကအန်ဒရယ်မရှိဘူးအန်ဒရယ်နဲ့တယ်ဆိုတဲ့အတိနဲ့ရှင်ထား associate လုပ်ထားဒါဖြင့်ကပ္ပာယီတစ်ခုလုံးနိုင်ငံတစ်ခုလုံးမပြောနဲ့ဒီမြို့တစ်မြို့မှာတော့မှကိုသတိထားမဲ့လူနဲ့ကိုအေးဆေးနေနေတဲ့လူသတိထားမဲ့လူကအများကြီးအများကြီးပုံများတယ်အဲ့ဒီနေထားမှာဘဝကိုကျင်လည်ရတဲ့အတွက်ကြောင့်မလို့လူရောဒိဋ္ဌိရောဒီလိုပဲဒီ resistanceမောကံသူတဘာဝအရာရှိတယ် protection mechanism လို့ခေါ်နိုင်တယ်လို့ပြောနော်ကိုယ့်အကူကာကွယ်တယ်ချက်ထောက်နည်းနည်းနာလာတယ်ဆိုရင်ဒီနာတာကိုချက်ချင်းလက်ခံဖို့သူတဘာဝအရာဖန်တီးမပေးဘူးနာလာတယ်ဆိုရင်ဒီနာလာတဲ့နာတာကသူကmessage ပို့တယ်တခုခုတခုကတော့ဖြစ်နေပြီဆိုတော့တရင်လေးပို့လိုက်တာချက်ထောက်ခံအဲ့လိုဖြစ်တဲ့အခါမှာစိတ်ရောခန္ဓာကိုယ်ရောတတိထားတဲ့အနေထားမျိုးတွေဖြစ်သွားတယ်အဲ့တတိထားတဲ့ဆိုရင်ဘာလောက်တာတော့ဒီရှိတဲ့ resources တွေရှိတဲ့အင်အားတွေအဲ့ဒါတွေကိုပို့ပြီးတော့သုံးတယ်အခုနေတော့မှအဲကဘာပေါ်မှာ
အကျံဖက်သမားတွေရှိတဲ့အခါကျတော့လုံချိုးနဲ့ပတ်သက်ပြီးတော့အဆင့်တွေခွဲခြားတာလေဒါအဆင့်ဘလောက်ဒါအဆင့်ဘလောက်5 6လောက်အထိထားကြတာအမြင့်ဆုံးဆိုရင်ဒါရှိသမျှဝန်ထမ်းတွေအကုန်လုံးသူတို့ဟိုခွင့်နေပါလေအကုန်လုံးကန်ဆယ်ပြန်လုပ်အကုန်လုံးပြန်ခေါ်ဟိုလေးတွားနေတယ်လို့အကုန်ပြန်အကုန်ပြန်လာစစ်တပ်ကဘာပေါ်မှာစစ်တပ်ဟောနာစစ်တပ်တီစစ်သားဥယျနေတဲ့နိုင်ငံဥပမာဆွစ်ဇာလန်တို့အစ္စရေးတို့ဆိုရင်အဲ့ဒီ system တွေသူတို့ကထားတယ်ထားတဲ့အခါကျတော့ဒီအန်ဒရရှိတယ်ဆိုပြီးတော့ message ရတာ ਨੇ အကုန်လုံးပြန်ခေါ်တာဟိုလေးတွေသွားလို့လည်းပြန်လာရတယ်အဲ့ဒီလိုဟာမျိုးတချို့နိုင်ငံဆိုရင်ဒါအသက်ဘလောက်အသက်40အောင်အသက်50အောင်ဆိုအကုန်လုံးသွားပြီးတော့တရင်ပို့အထံမျိုးတွေချက်ချင်းလောက်ရတယ်နိုင်ငံအဲ့ဒါမျိုးဆိုရင်ရှိတဲ့အင်အားနဲ့ပို့ပြီးတော့သုံးရတယ်အန်ဒရရှိတယ်လို့ဒါကြောင့်ဘုန်းတို့မှာဒီအန်ဒရခန္ဓာကိုယ်ရဲ့အန်ဒရရှိတယ်ဆိုပြီးတော့ဘယ်နေရာဘယ်လို3 basis နဲ့ရှိတယ်ဆိုတာဝေဒနာလေးရှိတယ်။ခေါင်းခိုက်တယ်ဆိုတာဒုက္ခဖြစ်နေတယ်။အဲ့ရေမွားလို့လား။ဒါမှမဟုတ်ခန္ဓာကိုယ်ထဲမှာဒုက္ခဖြစ်နေလို့လား။အဲ့ဒီ alarm လေး you know is raising an alarm. Alarm တစ်ခုကို raise လုပ်လိုက်တာ။ဒါကြောင့်ဘဝရဲ့တဘာဝကိုကသူက resist လို့ပို့လောက်တာအဲ့ဒီ resistance fight and flight ဒီဒီဝမ်ဝင်ပြောတဲ့အတိုင်းပဲ a survival instinct survive ဖြစ်ဖို့အတွက်အသက်ရှင်နေနိုင်ဖို့အတွက်ဒီအရည်ဒီဟာရှင်ကဲဟုတ်ပြီဒီ survive ဖြစ်ဖို့အတွက်ဒါလေးဒီစနစ်လေးရှိတယ်ဒါပေမဲ့ဒီစနစ်ကိုဘုံတော့ကလိုအပ်တာအများအားပို့သုံးတယ်လိုအပ်တာအများအားပို့သုံးအများအားပို့သုံးတဲ့ခါကျတော့စိတ်ကို calm down စိတ်ကိုဒီငြိမ်းအောင်နောက်ပြီးတော့ရှိတဲ့စိတ်ရဲ့အင်အားခန္ဓာကိုအင်အားတစ်ခုစလုံးကိုလူဓာတ်ထပ်ပို့ပြီးတော့မထုံးဘူးကြာကြာဝါမဲ့သွားအယိုးကြည့်ရှောင်ရတယ်ဆိုတဲ့အတိုင်အသက်40 50 60မြန်မာနိုင်ငံသားတွေစိုင်းဒီဆိုင်ဆိုင်ခံလို့တခြင်းဟုတ်တူကပါတာတို့မှာခွန်အားတာလက်မှာဆုံးဖြတ်တာဝေးမှာစိတ်တက်လည်းဟော platform မြင်တာမှာပါတာတို့မှာခွန်အားဒီခီးကတူတယ်ဆိုရင်တော့ပါနဲ့ရှင်တော့ဆိုတော့ခွန်အားနဲ့ရှင်နေတယ်တာလက်မှာအဆုံးဖြတ်အလဲလက်လောက်ပဲဆိုရင်တော့အဆုံးဖြတ်ခံဒီဒီဥနောက်ကအရေးပါတယ်လေပဲဒီမာရသွန်ကအရန်ချင်းမရှိဘူးတမိုင်တမိုင်လောက်ပဲဆိုရင်ဘယ်ချိန်လောက်မှာမေးသွားမယ်ဘယ်ချိန်လောက်မှာအားတင်းရမယ်အဲ့ဒါမျိုးသူအဆုံးဖြတ်ခဲ့กว่าတယ်။ဒါဝေးမှာစိတ်တက်အဝေးမှာကျတော့စိတ်တက်နေပါ။ဒီနေ့ဒီနေ့မှာတခြင်းဆရာတရဇာခေလို့စိတ်တက်လို့ပြောတာပေါ့။ဆိုလိုတာဒီနေ့မှာ psychology နဲ့ပတ်သက်တာ။အဲ့ဒါကိုပြောတာ။အဲ့တော့ဘဝခရီးကသူကရှိတယ်။ဘဝခရီးကဒီနေ့တည်းမဟုတ်ဒီလတည်းမဟုတ်ဆယ်နှစ်လည်းမကောင်းအသက်ရှိတယ်။အသက်ရှိတဲ့အခါကျတော့ဒီအန်ဒရကိုအလမ်းပေးတဲ့အန်ဒရကိုတတိပေးတယ်စနစ်ငကွာရှိတဲ့စနစ်အဲ့ဒီစနစ်ကိုဘယ်လန့်စ်လုပ်ဖို့အတွက်လိုအပ်တယ်မဟုတ်ရင်ဒီအန်ဒရကိုတတိပေးတဲ့စနစ်ကပဲကိုယ့်ကိုပြန်ပြီးတော့ဖြတ်စည်းသွားတဲ့ self destructive ဖြစ်တဲ့ခေါ်တာ။ဒါကြောင့်အဲ့လိုဖြစ်တဲ့နေရာမှာဒီအနောက်တိုင်း
psychology နဲ့ပြောပါတယ် acceptance မြတ်စွာဘုရားကတော့ acceptance ထက်ပိုပြီးတော့အစင်းမြင့်တဲ့စကားလုံးတစ်လုံးသူအဲ့ဒါပါတော့ဆိုတော့နားလည်ရမယ်တဲ့ understand တမဆက်ချတယ်မှာပရိညေယံဆိုပြီးတော့သုံးထားတယ်ဒီဒုက္ခပါလောက်မှာတော့ဆိုတော့နားလည်ရမယ်နားမလည်တဲ့သူရဲ့ဒီအန်ဒရယ်ကိုကိုကမချိန်ဆက်တတ်ဘူး appropriate response ကိုဝင်နေမဆုံးဖြတ်နိုင်ဘူးဘလောက်အင်းအားသုံးပြီးတော့အဲသူ့ဟိုတုံ့ပြန်မယ်ဘယ်ဟာချတော့အဖြစ်တကယ်အန်ဒရယ်မဟုတ်ဘူးအဲ့လိုတရားအခုဘုန်းတော်ခရုံးကပြောသွားတဲ့အဲ့ဒီအန်ဒရယ်ကိုတတိထားတဲ့စနစ်တွေကအများစုသူက subconscious mind တယ်မှန်တယ်ဒရိစန်ဒီဆိုရင်သူတို့မှာအသိဉာဏ်မရှိတာ instinct နဲ့လုပ်တယ်instinct နဲ့လည်းအဲ့ဒီ snake ကအဲ့ဒီ under ကိုကာကွယ်တဲ့ snake ကပြန် build in ဖြစ်လာတယ်။ငကိုကပါလာတယ်။မဲ့တရားဖွဲ့နေရာသုံးနေရာမှာပေါ့ပြောခဲ့တဲ့အတိုင်။ဒိဆန်တရား under ရှိတယ်ဆိုရင်သူကဟုတ်သူတို့ရဲ့ alarm system အသတိပေးလိုက်ပြီဆိုရင်အပန်းကြားမထားပါနဲ့ရမယ်ဆိုရင်ပေါ့နော် reason တွေမှာသူအနှံ့တွေလည်းကောင်းတယ်တချို့ကျတော့ဟိုမျက်စိကောင်းတယ်အဲတချို့ကျတော့နားကောင်းတယ်တမင်ဆိုရင်အပန်းရင်းကြားတာသူအသက်ရှူရလက်တယ်အသက်ရှူရလိုက်တော့အင်းအားလုံးသူကသူ့နားမှာဒုံးကြည့်အဲ့မှာတွေးလေးပိုင်းလည်းပို့ပြီးတော့တုံ့ပြုတယ်ဒီအသွေးကိုဟောဖမ်းလို့တာအဲ့ပို့ပြီးတော့ညားတယ်အသက်ရှူရတဲ့ခါကျတော့အပန်းလေးသူကတော်တော်ကြားရတယ်ကျင်းသေးလို့ကြားလို့အဲ့ဟိုတက်တိစိတ်ချင်းကတ်နေလားအဲ့အပန်းလေးသူကကြားရတယ်အဲ့ဒါအဲ့ဒီလိုပုံစံမျိုးသူ survive ဖြစ်တယ်တကယ်လို့အန္တရာယ်ရှိတယ်ဆိုရင် तू ကထွက်ပြေးလိုက်တယ်မရှိဘူးဆိုရင် तू ချက်ချင်းပြန်ပြီးတော့အသက်ပြန်ရှူလိုက်ပြန်ရှူလိုက်တယ်ဆိုရင်အဲ့ဒီဟို tense ဖြစ်နေတဲ့ဟာတင်းမာနေတဲ့အကျက်သားတွေပါတယ်အကောင်လုံးယော့ချသွားပြီးတော့ချက်ချင်းပြန်စားပြန်သားချက်ချင်းသူလှုပ်နေတယ်လူသားကြတော့အဲ့လိုလှုပ်လို့မရဘူးလူသားဘာလို့မရလဲအတွေးတွေပါတယ်များလို့လူသားကငါဆိုပြီးတော့အဲဒီနည်းနည်းလေးအန်ဒရယ်ကြားလိုက်တယ်ဆိုရင်ဒါငါ့ကိုဒီလိုလုပ်တာပဲဆိုကိုကထပ်ပြီးတော့ဆောင်းအဲဒီအန်ဒရယ်ကိုထပ်ပြီးတော့ multiply လုပ်မသိစိတ်နဲ့ရောသိစိတ်နဲ့ရောဘာဖြစ်လို့ဆိုငါဆိုပြီးတော့ဖြစ်လို့လူတယောက်ကလူတယောက်ကဟုတ်သူ့ဟာသူမူဒီဖြစ်စိတ်ညစ်ပြီးတော့တခုခုနာနှဝင်မချိုးတာတွေပြောလို့ကိုယ်ကကြားရတယ်ဆိုရင်ကိုအဲ့ဒီသူပြောတဲ့ဟာနားရနေပြီးတော့တနေကုန်မထွက်တော့ဘူးတပတ်လုံးဖြစ်မယ်ဒီကြောင့်နဲ့ဆက်တွေးအဲ့ဒါတွေးလေအဲ့ဒီnegative impact ကပို့ပြီးတော့များလေအဲ့လိုတွေးတဲ့ခါကျတော့ဘာဖြစ်သွားဆိုတော့ဒီ negative ဖြစ်တဲ့အတွေ့အကြုံက long term memory တွေကိုဝင်သွားဘာသူကွာခဏတွေးတာဟိုတခြားကြောင့်မဟုတ်ဘူးသူ့ကိုဒီရှိတာနည်းနည်းသူ့ကိုပြန်ပြီးတော့အားပေးလိုက်ဟာပေးလိုက်လေအဲ့လိုဖြစ်သွားတဲ့ခါကျတော့ဒီအကြောင်းစိတ်တွေဒေါသတွေမကျေနပ်စိတ်တွေရှိတာတဲ့ပို့ပြီးတော့များတယ်
proportionally မဖြစ်တော့အန်ဒရေကနည်းနည်းအန်ဒရေကရခိုင်နှုန်း20လောက်ကိုကအသုံးပြုလိုက်တဲ့အင်အားကရခိုင်နှုန်း80လောက်အဲ့လိုအင်အားကိုလိုတာထက်အများအားပို့ပြီးတော့သုံးတဲ့ခါကျတော့တကယ်တမ်းအန်ဒရေနဲ့တွေ့လာတဲ့အချိန်မှာကိုအဲ့ဒီအန်ဒရေကိုကောင်းကောင်းမကန့်တွယ်နိုင်တော့ကောင်းမကန့်တွယ်နိုင်တော့လို့ဒိသန်ဒီဒိသန်ဒီမှာဒီအန်ဒရေကင်းသွားပြီဆိုရင်ချက်ချင်းရေပြန်တော့မျက်ပြန်စားနေတဲ့အနေအထားမျိုးသူတို့ energy ကိုသူ reserve လုပ်နေတယ် preserve လုပ်ဒီလူကြီးကြအဲ့လိုမဟုတ်ဘူးဒီတိုင်းအဲ့လိုနေနေပဲအန်ဒရေကြောင့်လို့ရှောက်တွေးစိတ်ထဲနေပြီးတော့ insecure ဖြစ်မလိုမကျုံဖြစ်ဒီပုံစံမျိုးနဲ့ဖြစ်တဲ့အခါကျတော့လိုအပ်တာထက်ရှိတဲ့ပိုက်ဆံပို့ပြီးတော့သုံးတော့ဒီပိုက်ဆံခဏလေးနဲ့ကုန်သွားမှာပေါ့ကုန်သွားဒီလိုနဲ့ပဲလူသားကသူကဟိုတွေးခွန်ညာဒိဋ္ဌာန်နဲ့ဆိုင်တွေးခွန်ညာရှိရဲဆိုရင်အဲ့ဒီတွေးခွန်ညာနဲ့ပဲသူကပြန်ပြီးတော့ဒုက္ခရောက်နေတာရှိတယ်။ဒါကြောင့်မြတ်စွာဘုရားကပရိညေယံနားလည်ရမယ်တဲ့ဒီဒုက္ခချင်းနားလည်ရ။တတိပ္ပဏ္ဏသုတ်ထဲမှာကြတော့ဘယ်လိုပါဠိစကားလုံး၃လုံးဆိုတော့ဒီနေ့ပါဠိစကားလုံးနည်းနည်းပသနာတိဒါလည်းနားလဲတာပဲအကုန်လုံးအတူတူပဲဒီနှစ်ခု The same verb to understand သတိပ္ပဏ္ဏသုတ်ထဲမှာဒါပဲသတိပ္ပဏ္ဏသုတ်ထဲမှာမှတ်ပါမှတ်ပါဆိုတော့မပါဘူးဒေါသဖြစ်ရင်ဒေါသဖြစ်တယ်မှတ်အဲ့လိုမပါဘူးဒေါသဖြစ်ရင်ဒေါသဖြစ်တယ်လို့နားလဲအဲ့လိုပါ understand ဒီမစက်ကြထဲမှာလည်းပဲဒုက္ခဖြစ်ရင်ဒုက္ခမှန်နားလည်လိုက်အခုကကြတော့ကိုကဒုက္ခမှနားမလည်လိုက်ဘူးအဲဒုက္ခကိုကဘာလုပ်လိုက်ဆိုကို personalize လုပ်လိုက်တယ်အဲ့မှာ focus ကပြောင်းသွားတယ်ဒုက္ခကိုနားလည်အောင်ဒီတိုင်းစောင့်ကြည့်မယ်ဆိုကိုကငါဆိုပြီးတော့ငါစီပဲအာယုံကရောက်သွားတယ် focus ရောက်သွားတယ်သူနဲ့ငါအဲ့လို personalize လုပ်ကြတယ်အဲ့လို personalize လုပ်တဲ့ခါကျတော့နားလည်အောင်လုပ်ဖို့ဆိုရင်ချက်ချင်းမဖြစ်နိုင်လို့ပရမဆုံးစိတ်ကိုမားမလဲသိခင်မှာပဲလက်ခံတအောင်သင်ပေးတဲ့တရားထိုင်နေဝင်တကဝင်လေတာထွက်လေဝင်လေထွက်တာကလေးကိုလမ်းလျှောက်သင်ပေးတဲ့ပုံစံမျိုးဒါဖောင်းတယ်ဒါပိန်တယ်နော်ဒီတိုင်းရှိနေတဲ့ဟာကိုကဒီစိတ်ကသွားပြီးတော့ connect မဖြစ်တဲ့ခါကျတော့သွားပြီးဆက်မလုပ်နိုင်တဲ့ခါကျအဲ့ဒါကိုကလေးတွေကိုလမ်းလျှောက်တင်တယ်လို့ပြန်ပြီးတင်ပေးနေရတယ်။အဲ့ဒါဒါကတွေးနေတယ်ဒါအတွေးအဲ့အတွေးတဲ့မှာဒါကမကြည်နပ်တဲ့စိတ်လေးဒါကပျော်ရွှင်တဲ့စိတ်လေးဒါကလိုချင်တဲ့စိတ်လေးဒါကပေးချင်တဲ့စိတ်လေးအဲ့ဒီစိတ်ရဲ့အပြုမှုတွေကိုတခုချင်းတခုချင်းပြန်ပြီးတော့ identify လုပ်ပြီးသိအောင်လုပ်တာအဲ့ဒီသိတဲ့အဆင့်ကသူကနားလည်တဲ့အဆင့်တော့မဟုတ်သေးဘူးရှိမှန်းသိအောင်လုပ်တဲ့အဆင့်ပဲရှိသေးတယ်အဲ့ဒါ brain ရဲ့အဆင့်အထိရောက်ဖို့သိအောင်နားလည်တဲ့အဆင့်ရောက်ဖို့ဆိုတော့သူအပ္ပမဆိုစိတ်ကို accept လုပ်ဘူးဘာလို့ဆိုတော့ဗုဒ္ဓမြတ်စွာဘုရားနားလည်တာကစိတ်က auto reject လုပ်တာဒါဆိုအကျင့်ဒါကအကျင့်ဒီအကျင့်ပြင်နိုင်တယ်အကျင့်ဆိုတာဘာပြောတာတော့ဆိုတော့ပါဠိလိုဘောနောပဝိကာဒါအကျင့်လို့ခေါ်တယ်သမုဒိယဆိုတာတဲ့ဒါသမုဒိယအကြောင်းပြောနေသမုဒိယဆိုတာတခြားမဟုတ်ဘူး
အရာတစ်ခုကို subconscious mind နဲ့ခဏခဏတွေးနေတယ်အဲ့ကိုစိတ်ခဏခဏရောက်သွားနေတာအဲ့ဒါကိုပေါ်လို့ပူပြီးကခေါ်တယ်အကျင့်ခေါ်တာပေါ့ habit လို့ခေါ်တယ် habit ဆိုတခါတည်းပဲဖြစ်တော့ habit မဖြစ်တော့ပုံမှန်လဲပြီးတော့ချက်ထောက်ကျိုးသွားတယ်ဒါ habit မဖြစ်ဘူးတည်းကြီးဟုတ်တယ်မလားတခါပဲလဲတော်ပြီဟုတ်တော့အရက်တောက်တဲ့လူတခါတောက်ရင်သူအရက်သမားမဖြစ်ဘူးအချိန်ချင်းပြန်တောက်ရတဲ့အဲ့ဒါကို habit လို့ခေါ်တာပဲဒီနေ့စကားဒါကြောင့်ဓမ္မစကြာတုတ်တယ်မှာမြတ်စွာဘုရားကဒုက္ခခံဘာဖြစ်လို့နာကျင်စီတာတော့ဒုက္ခပါတဲ့နာကျင်စီရတာနာကျင်စီရမဟုတ်နာကြီးစီရဒုက္ခကနော်ဘုံမုံဝတ်ဘာလဲဒုက္ခကနာကျင်မှုဒုက္ခကိုနာကျင်မှုလို့ပြောရင်ဒီနာကျင်မှုကသူ့ရဲ့သဘာဝတရားဒီတိုင်းထိုင်တာကိုကဘလောက်ထိပဲမဟုတ်ကျမ်းမာရေးကောင်းကောင်းဘလို့ healthy ဖြစ်ဖြစ်15မိနစ်မိနစ်20လားဆိုနေနာကျင်လာပြီးတော့ဟိုရွှေဒီရွှေဟိုလိမ့်ဒီလိမ့်ဖြစ်လာအဲ့ဒါကတဘာဝနာကျင်မှုအဲ့ဒီနာကျင်မှုကိုစိတ်ကသွားပြီးတော့ multiply လုပ်တယ်အဲ့ဒီကြောင့်ခဏခဏသွားပြီးတော့တွေးတယ်ဆိုရင်တနည်းအားဖြင့်တဘာဝနာကျင်မှုပုံမှာမတိစိတ်ကသွားပြီးတော့ top up လုပ်လိုက်တယ်။အဲ့ဒါကြတော့ဘာဖြစ်သွားတော့ဆိုတော့နာကြီးမှုနာကြီးမှုနာကြီးမှုဖြစ်သွားတယ်။နာကြီးမှုဖြစ်သွားတယ်။လူတယောက်ကသူဟောနားမလဲလို့သူကသူစိတ်ဒုက္ခဖြစ်နေသူအဝိဇ္ဇာနဲ့သူအစတည်းနဝမချိုးတဲ့စကားကိုလာပြောလာပြီးတော့ပြောမိတယ်။အားဖြင့်အဲနာကျင်မှုဖြစ်လာတယ်။အဲ့နာကျင်မှုမကြည့်တတ်ရင်ကိုယ့်ရဲ့မသိစိတ်ကခဏခဏသွားပြီးတော့အဲ့ဒါကို multiply လုပ်အဲ့ဒါကို spin လုပ်တဲ့ဆိုရင်သူကနာကျင်မှုဖြစ်သွားတယ်။နာကျင်မှုဖြစ်ရင် draw နဲ့သူကမရက်တော့အဲ့ဒါကို habit လို့ခေါ်တာ။ဘောနဘူရီကအဲ့ဒါကိုပဲသမှုတရားခေါ်ဒုက္ခနေပြီးတော့သမုဒယဘယ်လိုဖြစ်လဲသမုဒယနေပြီးတော့ဒုက္ခဘယ်လိုပြန်ဖြစ်သွားတော့မြတ်စွာဘုရားကဘာဟောကြားတော်ဆိုတော့ဒီနာကျင်မှုကိုနားလဲတယ်ဆိုရင်တော့အော်ဒီလူသူ့မှာစိတ်ဒုက္ခရောက်နေလို့သူ့စိတ်ကိုသူထိန်းချုပ်လို့မရလို့သူ့ကိုသူကအထက်မှာနာကျင်မှုတွေဖြစ်နေလို့အဲ့ဒီသွားပြီးတော့ကိုကနားလဲပေးလိုက်တယ်ဆိုရင်အဲ့ဒီနာကျင်မှုကနာကျင်မှုမဖြစ်တော့ဘာဖြစ်တာတော့ဆိုတော့ကျင်နာမှုဖြစ်လာတယ်ကျင်နာမှုကိုကိယုနာလို့ခေါ်တယ်နာကျင်မှုကြတော့ဒေါသအဲ့တော့နာကျင်မှုနဲ့ပြီးတော့နာကျင်မှုဘာကြောင့်ရောက်သွားတော့သမှုရတဲ့အကျင့်ရတာအကျင့်ကြောင့်ဖြစ်သွားတာ subconscious mind ကအဲ့ဒါကိုခဏခဏသူပြန်ပြီးတော့ဟို reproduce လုပ်တယ်ဒီလူကငါပြောဘာပြောတယ်ဒီလူကငါ့ကိုလာလို့ဘာလာလို့ဖို့တယ်ဒီလူကငါခွင့်မတောင်းပါနဲ့ငါပစ္စည်းဘာယူသွားတယ်အင်္ဂလမရှိတဲ့အိန္ဒိယတထေးကြီးတယောက်ဒီနေ့ဘုံသူအိမ်ရောက်သွားတယ်သူဒီကမကြီးကဂျာမန်မြို့သမီးသူအဲ့မှာအင်္ဂလန်မှာကြီးတဲ့ကြားလာအင်္ဂလန်နေရာကြားလာအဲ့မှာပဲကြီးတဲ့ထင်မှန်ချဲလ်စီနဲ့ဝက်စ်မင်စတာမှာဒါဖလက်ပိုင်းနေဆိုတော့အင်္ဂလန်နားလဲတဲ့လူကတော့တကယ်တထည်ပေါ့တကယ်ဈေးအင်္ဂလန်နိုင်ငံမှာဈေးကြီးဆုံးနေရာမှာသူကဟိုဖလက်ကြီးပိုင်းတာဒါပြီးခဲ့တဲ့နှစ်20လောက်ကအဲ့ဒီအဲ့ flat ကပေါင်စရင်တန်း20ကျော်တန်း20ကျော်ပေးရတယ်။နောက်ပြီးတော့သူ့ရဲ့ LTD အဝတ်ထည့်ဆက်ရုံတည်းလေ
สรีลังกามาชีเดไทยมาชีเดฮ่องกงมาชีเดเนี่ยรวมยาวสิแม่ที่ปีแค่เดพราะว่าเนี่ยมาด้วยกันจะเลี้ยงงานเนี่ยดูแลมาแม่เนี่ยจะเที่ยวกะโทรศัพท์ได้เนาะเลี้ยงมาเลยไอ้ที่หาเนี่ยตัวเสียดิไม่จริงนะไอ้ที่จำครานาด้วยเอ็มจันไลน์เนี่ยแบบโอ้รู้ว่านักที่หมดให้มาชินในการจะรอမျိုးသမီးနဲ့လဲ negative ဖြစ်တဲ့အကြောင်းတွေပဲပြော andre အကြောင်းတွေပဲပြောနေတော့တာပေါ့ andre အကြောင်းတွေပဲပြောနေတယ်သူက emergency mode ထဲမှာရှိနေတယ်သမီးနှစ်ယောက်ကအရန်လိတ်မာတယ်အရန်လိတ်မာတိုက်ကူတို့ရအောင်လဲတိုက်ကူတက်ပြင်းသူတို့ကသူ့အိုးသူ့အိမ်နဲ့သူကနဲ့သူတို့နေတယ်သမီးလေးနဲ့တွေ့တဲ့ခါလည်းပဲခဏလေးပဲဟိုပြောရှင်းစရာလေးပြောနေတယ်ပြီးတော့တခါအဲ့ဒီပိုက်ဆံတသိန်းလိန်ခံတယ်ဒီညာပိုက်ဆံတသိန်းလိန်ခံရတာကဘယ်ပုံစံမျိုးနဲ့ရအောင်ပြန်လုပ်အောင်မှာတော့ဥပဒေရလူမွေးရရအောင်ကြိုးစားကျိုးစားပြီးတော့မရတော့ဘူးဆိုရင်တော့ကိုယ်စိတ်ကိုလက်ခံရတာရှုံးဆိုတာလက်ခံအခုအကြတော့ဖုန်းနဲ့တွေ့တဲ့အချိန်မှာ၄-၅နှစ်ရှိပြီပိုက်ဆံတသိန်းကိုအဲ့လိုခဏခဏတွေးနေတဲ့အခါကျတော့သူ့ရဲ့ negative mindset ကြောင့်အခုလက်ရှိဒီ manager ကောင်းနေတယ်ပဲသူစကားပြောတာတိတ်ဝါမဖြစ်တော့အဆင်မပြေတော့နော် manager အားလုံးကလည်းပဲသူကမယူသားဆိုအဲ့လိုပဲမြင်တယ်အလုပ်သမားအားလို့မယူသားတူလို့ပဲမြင်အမှန်တော့သူတို့မရှိနဲ့သူဒီအခြေအနေမျိုးရောက်မလာမတိတဲ့စိတ် subconscious mind ကအဲ့ဒီဟာကိုနာကျင်မွန်းနေပြီးနာကျင်မှုဖြစ်အောင်သူလှုပ်လိုက်တာအဲ့ညာမှာသူ့ကိုယ်သူကျင်နာမှုဖြစ်နိုင်တယ်ဟောဒီလိုခံရတယ်ပေါ့အဲ့ဒီကျင်နာမှုကဒီကိုနာကတတိတရား mindfulness မရှိမဲ့တော့လုံးဝမရအောင်ဒီနာကျင်မှုကတော့ mindfulness တတိတရားလုံးဝမလို့သူကကုန်းဆင်းပြီပဲဒီတိုင်းကြောက်တော့ဒီတိုင်းချလိုက်ရင်အလိုလိုလိမ့်ဆင်းတာအထက်ကိုရောက်ဖို့ကတော့ခရင်းနေပိုင်းနဲ့တင်းမှသူကရတယ်အဲ့တော့သမုဒိယဆိုတာသူကဟောဖို့ပြောတာ behavior of the mind ကိုပြောတာ psychological behavior ကိုပြောတာဒီ negative ဖြစ်တဲ့ဟာလေးဖြစ်ပေါ်လာပြီဖြစ်ပေါ်လာတာကိုဒုက္ခလို့ခေါ်တယ်အဲ့ဒီပိုက်ဆံတသိန်းရှုံးတာဒါထင်ရှားတဲ့ဒုက္ခပဲစံတသိန်းရှုံးတာကိုခဏပြန်တွေးတာအဲ့ဒါကမထင်ရှားတဲ့ဒုက္ခမထင်ရှားတဲ့ဒုက္ခသူကဒီစိတ်ဆရာဝန်ကြီးတွေလည်းတွေးပြီဘုံမုံဟိုအိမ်ဖြစ်ပြီးတော့တစ်နေ့နှစ်နေ့အတွင်း meditation သင်ပေးပါအဲ့ဟာပြောက်သွားအောင်အဲ့တော့မလွယ်ဘူးလေဟုတ်တယ်မလားဒီစိတ်ဆင်းရဲမှုကိုဖယ်ရှားဖို့ဆိုတဲ့အခါပြပါနဲ့တူတော့ဆိုအဲ့စိတ်ဆင်းမှုကဘယင်နဲ့တူလဲအယံနာမည်ကြီးအပြယံအာနာရှိတဲ့ဘယင်ဘယင်ခေါ်လိုက်တယ်ဆိုရင်အဲ့ညမှာပိုက်ဆံကလည်းပဲဟိုပိုက်ဆံနဲ့ဝယ်လို့လည်းမရဘူး။ဟုတ်နာမည်နဲ့လည်းမရဘူး။နာမည်ကြီးလို့ဘယင်ကြီးကလွတ်ပေးမယ်တို့လည်းမရှိဘူး။ဒါတကယ်ဘယင်ကိုပြောတာတရားတော့ဘယင်တဘာဝကြားတဲ့ဘယင်။နောက်ပြီးတော့ပိုက်ဆံနဲ့ဝယ်လို့လည်းမရဘူး။ပိုက်ဆံနဲ့လွတ်စေဆိုပြီးတော့တချို့ဘာသာတွေမှာလူတတ်သမားကိုဒါကပိုက်ဆံပေးရောပြီးတော့ပလတ်နဲ့နေစရာတို့ရှိတယ်။
the bawa de ya charo alumia re a three pin mimi a conscience ne pata alumia nama ji le lu di orin de chi le is Michael Jackson no baro sai sin ya de tu nama ji ha ba ma mu ku ni na pai san ne nya shi de ha de ma na tu ye evergreen land so ne ka re nan lo ye cha ni na ba a rai de ku ma mu ku ni na အထဲမှာဘင်းကခေါ်နေဟုတ်တယ်မလားတောကဆိုတဲ့ဘင်းဒါရီကဘင်းနေကြီးပဲထင်ရှားတဲ့ဒုက္ခမင်းရှားတဲ့ဒါရီကဘင်းနေကြီးအဲ့လိုအာဏာကြီးလူတယောက်ရဲ့အပေါ်မှာတေစေရှင်စေအာဏာရှိတဲ့ပုဂ္ဂိုလ်မျိုးအရင်ဟာရှိဒါကြောင့်ဗရမဇုံဒီနာမည်နဲ့လည်းပဲနာမည်ကြီးဟိုကိုရီးယားမင်းသားဖြစ်မယ်မြန်မာအစိုးရဖြစ်ဖြစ်မယ်အမေရိကန်အစိုးရဖြစ်ဖြစ်မယ်အင်္ဂလိပ်ဆိုဖြစ်ဖြစ်ဆိုမရတော့နာမည်ကြီးရမရအစိုးရတွေစိတ်ညစ်လာတဲ့အခါမှာသူတို့နာမည်ကြီးတဲ့ဟာနဲ့ please spare me စိတ်ညစ်တဲ့ဟာကျွန်တော်စီမလာနဲ့ကျွန်တော်ကနာမည်ကြီးတဲ့လူအနာမကန်အဲ့လိုလို့မရအောင်စိတ်ညစ်တဲ့လူတွေဟိုနာမည်ကြီးတဲ့လူတွေတော်တော်များများဒီ Hollywood မှာဆိုရင်စင်ကြီးတဲ့စီးတွေတောက်ကြရတယ်စီးဒီဒီစီးဝါးဒီမွေးစီးတော့မှတောက်တဲ့စင်တွေရောက်တဲ့လူတွေရောက်ပိုက်ဆံဆိုရင်လည်းသူတို့ရှိတာပဲရုပ်ော်လည်းချောရတာပြောမနေနဲ့အဲ့ဒါတွေတခုမှမကူညီနိုင်တကယ်ကူညီတာဘယ်သူကကူညီလဲမိတ်ဆွေကောင်းမကူညီနိုင်တယ်အဲ့ဒါပါတော့ဆိုတော့ understanding ပညာနားလည်တဲ့ပညာဒုက္ခကိုနားလည်တဲ့ပညာဒါသင်္ချာရတဲ့ဓမ္မရှင်အဲ့ဒီပညာနဲ့ဟိုရင်းဖြစ်လဲဆိုရင်ဒီဘယင်ကိုယ်တိုင်ကကပညာကိုအားကိုးရတယ်တဲ့ခံဆောင်လို့ရတယ်သင်္ချာရတဲ့ကမသင်္ချာဥပမာဟိုချက်ထောက်ခွဲထောက်နာဒါကသင်္ချာရတဲ့ဒုက္ခမသင်္ချာရတဲ့ဒုက္ခကစိတ်ကနေပြီးတော့သူ့ကိုသွားရစ်စ်လို့မကျင်နပ်နာပြီးတော့သူ့ကိုပြစ်တင်သူ့သွားဖိုက်လို့ဒါမသင်္ချာရတဲ့ဒုက္ခမထင်ရှားတဲ့ဒုက္ခအဲ့ဒီမထင်ရှားတဲ့ဒုက္ခကိုစာအနေနဲ့ပြောမယ်ဆိုရင်သူကဘာရှိတော့ဆိုတော့တခုကတော့ပြောင်းလဲမှုကြောင့်ဖြစ်ပေါ်လာတဲ့ဒုက္ခဟောရီသွားတာအရင်ကောင်းတယ်ဒါမှအချိန်ကုန်အိမ်ပြားတော့မယ်အစိတ်ဒုက္ခရောက်တငယ်ချင်းနဲ့တွေ့တယ်အရင်ပြောတယ်ဒါမဲ့ကလေးတွေစာချက်ဖို့ချိန်ရောက်ပြီဆိုတဲ့ခါတည်းတရွတ်တိုင်လာဆွဲခေါ်သွားတယ်ပဲစာချက်ဖို့အပြောင်းလဲကောင်းတာနေပြီမကောင်းတာပြောင်းလဲဆိုရင်တော့ဟိုတယ်ထင်ရှားတဲ့ဒုက္ခအနေနဲ့ကြည့်လို့ရပြောင်းလဲတာကိုကြောက်တယ်တခုကတော့ conditioning process ဆိုတာအကြောင်းနဲ့အကျိုးအကြောင်းရှိရင်သူအကျိုးဖြစ်လာတယ်အဲ့ဒီအကြောင်းအကျိုးရဲ့ဟို process သူ့ရဲ့process ပုံမှန်လို့ပြောခေါ်တော့အစင်သူရဲ့အစဉ်ကိုအစဉ်ဆက်ကိုအစဉ်ဆက်ကိုမလွန်ဆန်နိုင်ဘူးသူအစဉ်ဆက်ကိုမလွန်ဆန်နိုင်ဘူးဒီခန္ဓာကိုဟိုဓာတ်ကြီး၄ပါးနဲ့၄ဓာတ်ဆိုတဲ့ဒုက္ခဝါယောဓာတ်ဆိုဝါယောဓာတ်ရှိလို့အတန်ထွက်တဲ့ခုဝါယောဓာတ်ရှိလို့လမ်းလျှောက်နိုင်တယ်လက်တွေပါရင်ဒီလိုမှားနိုင်တယ်စာရေးတာလည်းလက်ကိုအသုံးပြုပြီးတော့ရေးနေတယ်ဒါဝါယောဒတ်ဟိုခန္ဓာဟိုဘက်ဒီဘက်လက်နိုင်တယ်လမ်းလျှောက်နိုင်တယ်ဒါတွေဝါယောဒတ်ဟိုညောင်းတာလည်းပဲဆိုဝါယောဒတ်ပဲဒီမှာညောင်းညာဒါလည်းဝါယောဒတ်ဒီ process တစ်ခုလုံးသူက package နဲ့လာ package နဲ့လာအဲ့တော့ဒီတစ်ခုလို့ပြီးတော့ဒီတစ်ခုမလို့ခြင်းမှုသူ့ရဲ့
the process ta ha kwa yue chi lu mya awaysa shi yin tin khara la me the subconscious mind ga kwa the body under man ma ti bu da ma ti yin na be under ko ai di under ko di under blue kain dwe me so ma ti bu ma ti ye khan da lo tu ko ko wa magnify lo shi da la pho pi lo lo အဲ့လိုလုပ်တယ်ဆိုရင်ဒါတရားအဝိဇ္ဇာလို့ခေါ်တယ်ပါဠိလိုပေါ့နော်အဝိဇ္ဇာနားမလဲတရားမရှိတဲ့ပြဉ္ဉာဏ်မရှိတာပဇာနာတိမရှိတာအဝိဇ္ဇာလို့ခေါ်တာ we don't understand ဒုက္ခ we don't understand how to deal with that ဘယ်လိုခိုင်းသွားရမလဲဆိုတော့မသိဘူးဒုက္ခပါဆိုတော့လည်းမသိဘူးအဲ့လိုမသိတဲ့ခါကျတော့ reaction တွေတချို့ညာမှာမရှိမဖြစ်တဲ့ပဲနဲ့ဖြစ်တယ်တချို့ညာကျတော့နည်းနည်းလေးဖြစ်တဲ့နဲ့အများကြီးဖြစ်တယ်တင်ခါတာအဝိဇ္ဇာပစ္စယတင်ခါတာဒီမှာဒါတွေကသမုဒယတွေပဲသမုဒယရဲ့သဘောတွေ the causes of dukkha ဒါကြောင့် reject လုပ်တဲ့ဟာတွေနောက်ပြီးတော့လိုအပ်တာထက်မိမိရဲ့ခန္ဓာကိုယ်အင်အားစိတ်အားပို့ပြီးတော့အသုံးပြုတာတွေအဲ့ဒါတွေဟာသူက habit ဖြစ်တဲ့ကြောင့်မဟုတ်အဲ့ဒီ habit ကိုပြောင်းရုံမှာပဲလို့ပြောပါမယ်။ reject လုပ်တယ်ဆိုရင်အဲ့ဒီ reject လုပ်တဲ့ဟာကို resist လုပ်တဲ့ဟာဘာလို့မှာတော့ accept လုပ်ရမယ်။ psychology မှာ what you resist persist အရာတစ်ခုကကြောက်တဲ့ကြောက်စိတ်ဆိုအဲကြောက်စိတ်ကိုကိုက resist လုပ်တယ်သူကိုသူကိုမတိစိတ်ကိုကမတိစိတ်အသုံးပြုလို့သူကိုဒီအဲတွန်းလှန်နေသူကိုလက်မခံဘူးကြောက်စိတ်ဆိုတော့ဘယ်လိုလုံးဆိုကိုကနားမလဲနားမလဲတဲ့ခါကျတော့အဲ့ဒီကြောက်စိတ်ကပူကြီးလာတယ်ပူကြတော့လည်းကြာကြာနေတယ်တဲ့မိမိစိတ်တယ်အဲ့လိုမဟုတ်ဘဲနဲ့ဒါကြောက်စိတ်လားဆိုပြီးတော့သူ့ကိုလက်ခံပြီးတော့ကြည့်လက်ခံလို့ကြည့်လက်ခံပြီးတော့ကြည့်ရင်သူကတစ်ချိန်ချိန်မှနားလည်သွားတယ်ကြည့်တယ်ဆိုတဲ့ဟာတော့သတိပဋ္ဌာန်ထဲမှာတော့အနုပတ္တိလို့ခေါ်တယ်ခဏခဏကြည့်တာ contemplation ခေါ်တယ်လက်ခံတယ် contemplate လုပ်တယ် accept လုပ်တယ် contemplate လုပ်တယ်မနဲ့လှုပ်သွားတဲ့ခါချက်တဲ့စင်ကာပူဖြစ်ရင်ဖြစ်မယ်။ရန်ကုန်ဖြစ်ရင်ဖြစ်မယ်။ဘန်ကောက်ဖြစ်ရင်ဖြစ်မယ်။လန်ဒန်၊နယူးယောက်၊မဲလ်ဘန်၊ဖန်နီယာဖြစ်ဖြစ်ခါချက်တဲ့ဆိုရင်ကိုယ်ကအဲ့အလိုက်မှာကိုယ်ကအရောက်နေ။ဒါလက်ခံလက် accept တာ။လက်မခံဘူးဆိုရင်စိတ်ကဟောဟုတ်ဖက်ကိုကြော်ဖို့လို့ဒီဘက်ကိုကြော်ဖို့လို့ဟုတ်ဖက်လိန်ကိုယူပြီးခါမှကိုထွက်လာတဲ့လိန်ကပို့လို့မြန်လာတခါတည်းဒီလိန်ကိုပြန်ဝင်ဖို့လို့အဲ့ဒီလိုပုံစံမျိုးနဲ့ကားမောင်းနေလို့ဟာအရင်စိတ်ပင်မနေပါတော့စိတ်ပင်မနေ ordinary ဒီချိန်မှာကကြနေပြီ traffic ကတော့ကြံနေပြီအဲ့ဟာစိတ်ထဲမှာကြက်ကြက်နက်နက်အဲ့ဒီအမှန်ကိုအမှန်နဲ့လက်ခံနိုင်တယ်မလုပ်လို့လက်ခံတယ်မလုပ်လို့ဒီနေ့အဲ့လိုအဲ့လိုလက်ခံဖို့ဆိုရလို့စိတ်ကတည်ငြိမ်မှုရှိရတယ်မဟုတ်ဘူးဆိုရင်စိတ်က restless ဖြစ် restless ဖြစ်ပြီးတော့ဟိုကလှုပ်ခြင်းတရားလှုပ်ခြင်းဒီလိုခုံပေါက်နေတယ်မြောက်လို့ခုံပေါက်နေတယ်ဒါကြောင့် acceptance ကသူကတည်ငြိမ်မှု calming နဲ့သူကဟိုဟိုရှင်းတွဲတယ် associate ဖြစ်တယ် acceptance ကဘယ်ထိသွားလဲဆိုတော့နားလည်မှုထိသွားတယ်ပင်စားဝကိငါဥကံဒုက္ခကိုလွတ်မြောက်အောင်ဆိုပြီးတော့ဒုက္ခထွက်ပြေးတယ်တပန်ဒီနဲ့ထွက်ပြေးတယ်န
နောက်ပြီးတော့လူလောကထဲမှာဒုက္ခညာရဲဆိုပြီးတော့တော်တဲ့ထက်ပြေးတရားထွားကျင့်တယ်ပေါ့မြတ်စွာဘုရားနောက်ဆုံးမှာအလုံးသိတဲ့အတိုင်းဒီပြင်းပြင်းထန်ထန်ကျင့်တဲ့ဒုက္ခစရိယလည်းပယ်လိုက်တယ်ဒုက္ခကိုထွက်ပြေးတယ်လူပေါင်းနဲ့မနေဘူးနဲ့ဒုက္ခထွက်ပြေးတဲ့ဟာအဲ့ဒါကိုလည်းပယ်လိုက်တယ်လက်လက်လန်းစင်ကိုလိုက်လက်လက်လန်းစင်ကိုလိုက်ဖျားဖြစ်နောက်ပြီးတော့ဒီမိဂရာဝမှာဓမ္မစဒီပင်စာကြီး၅ဦးစီသွားပြီးတော့ဒုက္ခကိုယဉ်ဒုက္ခကိုဖြေရှင်းနေဆိုတာထွက်ပြေးလို့မရဘူးအဘိဓသူကိုဟိုဖုံးဖိထားလည်းမရဘူး။ तू မရှိတဲ့နေရာဖက်ဖြူရမရဘူး။ဒုက္ခမရှိတဲ့နေရာမရှိဘူး။ဒီဒုက္ခကိုဖြေရှင်းဖို့ဆိုတာဤဒီနည်းပဲရှိတယ်။ဒီနည်းကတော့သူ့ကိုနားလည်အောင်လုပ်ဖို့ပဲ။အဲဒါကြောင့်တတိပဋ္ဌာန်လည်းရောက်တဲ့အခါကျတော့ဧကယနောဒီနည်းဒီနည်းပဲရှိတယ်ဆိုပြီးတော့မြတ်စွာဘုရားကမိတ် accept တရားထိုင်တဲ့အခါမှာစိတ်ပြန့်လွင့်လို့ဒီစိတ်ပြန့်တဲ့ဟာလက်ခံဖို့ဆိုလို့ချက်ချင်းမဖြစ်နိုင်ဘူးအဲဒီ habit ကိုပြင်ရသေးတယ်အကျင့်ကိုပြင်ရသေးတယ်စိတ်ဒီပြန့်လွင့်တဲ့စိတ်ပေါ်လာရင်ပရမဆုံးသူ့တဘာဝအရာဖြစ်ပေါ်လာတဲ့တုံ့ပြန်မှုကတော့စိတ်ကိုချက်ချင်းထွက်တဲ့ဝင်တဲ့စီပြန်ဆွဲလာအဲ့လိုမျိုးတွေလို့မဟုတ်တဲ့တမာတိဒီဘယ်ထွက်တဲ့ဝင်တဲ့ပို့ဒီအသက်ရှူတာပို့ပြီးတော့ရှူပြီးတော့တမားလေးပို့ကောင်းလှုပ်ပြီးတော့အဲ့ဒီပြန်တဲ့စိတ်ကိုဖုံးပြီးတာအဲ့ဒါမျိုးလုပ်ကြတယ်မြတ်စွာဘုရားကတော့စိတ်ပြန်လွင့်တာဘာကြောင့်ပြန်လွင့်လဲဘယ်နေလာလဲအဲ့ဒီဟာလေးကိုစောင့်ကြည့်ခိုင်းတာဒါကြောင့်စိတ်ပြန်လွင့်နေတယ်လို့လက်ခံလိုက်တာ ਨੇ စိတ်ပြန်တယ်လက်ခံအဲ့ဒီစိတ်ပြန်လွင့်မှုကိုနားလည်ဖို့အတွက်ကจิตတန်နီးလာမိသားစုပြဿနာလားအသင်းရဲ့ပြဿနာလားအာတိုင်းပြည်ပြဿနာလားအဲ့ပြဿနာကိုဖြေရှင်းခြင်းဒီပြဿနာနားလည်ဖို့ပဲမြတ်စွာဘုရားယောဂတစ်ခုကိုကုသခြင်းဒီယောဂကိုနားလည်ဟာလေဒါကြောင့်သူ့ရဲ့နားတွေလောက်ကြဒီတိုင်းမှာပဲမြတ်စွာဘုရားလည်းပဲဒုက္ခကိုဖြေရှင်းတဲ့နည်းကသူ့ကိုလက်ခံတဲ့နည်းသူ့ကိုနားလည်အောင်လုပ်တဲ့နည်းဒီညမှာတချို့ကလက်ခံတယ်ဆိုတာကကဲလူတရားကိုယ့်အပေါ်မှာမတရားတာလာလုပ်တယ်ကိုကလက်ခံတယ်ဆိုတော့ဘာမှပြန်မလုပ်ရတော့ဘူးလားဒီလိုမဟုတ်မတရားတာလာလုပ်စင်ကိုကဟိုဒီမှာမတရားမှုတော့ဖြစ်နေပြီနောက်ဟိုလူရဲ့စိတ်ထဲမှာလည်းပဲမတရားလုပ်ခြင်းနဲ့စိတ်ရှိတဲ့တင်နေတာငါစိတ်ထဲမှာဗာမြတ်ဖြစ်နေတော့ဒေါသဖြစ်နေလားကြောက်စိတ်ဖြစ်နေအဲ့ဒါလေးတွေကိုအကုန်လုံးလိုက်သိရမယ်တဲ့မသိဘူးဆိုရင်တော့ out of control ဖြစ်သွားနိုင်တယ်ယတနာဖြေရှင်းတဲ့နေရာမှာလူအပ်တာထက်အင်အားတွေပို့သုံးမိတယ်လူအပ်တာထက်ပို့ပြီးတော့ပြောမိတယ်သူ့ယတနာနေပြီးတော့ကိုယ်ယတနာဖြစ်လာတာမျိုးဖြစ်တတ်တယ်အင်္ဂလိပ်တကံတရားဝင်မိတယ်အရှင်ဘုရားရဲ့ဟိုဗြဟ္မဘုရားကိုတပြီးတော့လာပြီးတော့မှန်နဲ့ခွဲတယ်ဆိုရင်ရှင်ဘုရားကကြားတယ်ကြားတယ်မှန်ခွဲပြီးခွဲပြီးဒီလိုပဲ accept လုပ်ဒီလိုပဲလက်ခံပါလားဘုမောကပြောတယ်ဒီနေရာမှာပြဿနာကိုဖြေရှင်းတာဆိုတာအလောက်ထိမလွယ်ဘူးဟို simplify ဖြစ်လွန်းတယ်တခါကြီးပြောတာover simplification ဒီလိုခေါ်ဒီနေရာမှာပြဿနာဘယ်နှခုရှိတယ်ဆိုတာပရမဆုံးပြန်နံပါတ်1ကတော့မှန်ကွဲသွားပြီနံပါတ်2ကလာဒီလူက dangerous ဖြစ်နေတယ်န
နံပါတ်3ကကိုယ့်ရဲ့စိတ်ထဲမှာဖြစ်တဲ့ဒေါသဒါမှမကြောက်စိတ်ဒီပြဿနာ3ခုစလုံးကိုနီးတနီးထက်နဲ့ဖြေရှင်းလို့မရအောင်မှန်ကွဲသွားတဲ့ဟာအမှန်ခံရှိ insurance ရှိတဲ့ဆို insurance ကိုခေါ်ရမယ်ဒီလာခွဲတဲ့လူက dangerous ဖြစ်တဲ့ under ရှိတယ်ဆိုရင်ဒါ blade ခေါ်ရမယ်နောက်မိမိစိတ်ထဲမှာဒေါသဖြစ်နေဆိုအဲ့ဒေါသကိုတတိနဲ့ကြည့်တတိနဲ့တတိနဲ့ကြည့်ရမယ်နောက်ဒီသမထိတ်တိသမသင်္ကပ္ပမင်္ဂန်တဲ့အမြင်နဲ့ကြည့်ပြီးတော့ဒီဒေါသငြိမ်းအောင်လုပ်မဟုတ်ရင်မှန်တာကွဲမှန်ဒီဒီပြင်ပေါက်မှန်နေကွဲတာမဟုတ်ဘူးစိတ်ကလည်းကွဲသွားစိတ်လည်းကွဲသွားစတိစိတ်ကကွဲသွားပြီဆိုရင်အဲ့ဒီဒေါသနဲ့စွန်းစားနေကောင်းမစားနိုင်ဘူးအိတ်နဲ့ကောင်းအိတ်မပြောနိုင်ဘူးတငယ်ချင်းနဲ့တွေ့တဲ့ခါလည်းပဲဟုတ်မှကောင်းတဲ့အကြောင်းနဲ့ positive အကြောင်းနဲ့မပြောဖြစ်ဘူးမကောင်းတဲ့အကြောင်းနဲ့ကြောက်စရာအကြောင်းတွေပဲပြောဖြစ်တယ်အဲ့ဒီလိုပဲဖြစ်သွားဒါကြောင့်မလို့မြတ်စွာဘုရားကပရိညာပရိဆိုတာက from all aspect ဒီမှာပရိပရိညေကတိတယ်ယကသင့်တယ်ရှုနော်ညေကတိတိပရိက from all aspect ဒီနေရာမှာခွဲတယ်လူမှန်လားခွဲတယ်လူကွဲသွားတယ်မှန်နောက်ပြီးတော့မှန်အခွဲခံရင်တော့ကိုယ်စိတ်က reaction ဖြစ်တယ်ဒါတွေအားလုံးကိုနားလည်ရမယ်နားလဲအဲ့နားလဲအောင်ကြီးရှုနိုင်တဲ့စိတ်နော်စိတ်ကိုကြီးရှုတတ်အောင်စိတ်ကို training လုပ်ထားမယ်အဲ့ဒီ training ကိုပဲဘာဝနာခေါ်တာပဲအဲ့ training က mechanism ဘာခေါ်ဒါကြောင့်ဒီမနေ့ပြောတာဒုက္ခအကြောင်းလည်းပါတယ်သမှုတရားအကြောင်းလည်းပါတယ်နောက် mech အကြောင်း solution အကြောင်းလည်းပါအဲ့ mech နဲ့ဒီဘယ်စစိုက်ကောလော်ဂျီဟက်ဘစ်ကိုပြောင်းရမယ်တဲ့ပြောင်းနေတယ်ဆိုရင်တော့နာကျင်မှုနေပြီးတော့နာကျင်မှုဖြစ်မလာဘူးခုနာကျင်မှုတော့ဖြစ်နေပြီဟိုမာကွဲသွားပြီလေနာကျင်မှုကနာကျင်မှုမဖြစ်စေဘူးနာကျင်မှုကဒီနေရာမှာမှန်ကွဲတာနာကျင်မှုကစိတ်ကွဲသွားမလုံးကွဲပါအဲ့လိုမဖြစ်အောင်ဘာလုပ်မလဲဆိုတော့ဒီဘက်လာမယ်ကျင်နာမှုအော်ဒီလိုသူလူဒေါသရဲ့နှိပ်စက်ကံကိုခံနေရတဲ့ထင်နေနားလည်မှုလွဲလို့ဖြစ်မဲ့ထင်တယ်ဒါမဟုတ်တဲ့ပြန်သူဒေါသနှိပ်စက်တာကိုဟိုခံရပြီတော့သူဒေါသသူမထိန်နိုင်တာဖြစ်မဲ့ထင်တယ်ဘယ်လိုပဲဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်ကဥပဒေရဲ့ဥပဒေရဲ့ပြစ်ဒဏ်ကိုသူကခံရမှာအဲ့ဒါကြောင့်ကိုအဲ့ဒီပုံအမြင်နဲ့ကြည့်တယ်ဆိုရင်နာကျင်မှုကနေပြီးတော့ကျင်နာမှုဖြစ်လာတယ်။ဟာကိုမှန်လာရိုက်ခွဲလို့သူ့ဘောဘာလို့ဒါကျင်နာမကျင်နာဘူးဆိုရင်ကိုကပဲနာကျင်မှုဖြစ်သွားမယ်။ကိုကကိုပြန်ထောင်းသူ့ကိုထောင်းကျင်တဲ့ကဲဆိုကိုကိုပြန်ထောင်းရရောက်တယ်။ပြန်ထောင်းရရောက်တယ်။ဒါကြောင့်ဒီနေရာမှာသူ့ကိုလည်းပဲအသုံးမရှိတဲ့သူ့ခွဲတဲ့လူရဲ့မှန်ရဲ့ကိုရဲ့အကုန်လုံးဒုက္ခကြီးပဲ။လာခွဲတဲ့လူလည်းဒုက္ခပြက်သွားတဲ့မှန်လည်းဒုက္ခဒီပြင်းပေါက်ပန်းရှင်လည်းပဲဒုက္ခအဲ့ဒီလိုဒုက္ခလို့မြင်လိုက်တယ်ဆိုရင်သူနဲ့ငါလည်းမမြင်တော့အဲ့လိုမမြင်တဲ့ခါကျတော့နာကျင်မှုကကျင်နာမှုဖြစ်စေနိုင်တယ်ဒီကျင်နာမှုဖြစ်စေဖို့အတွက်ဘာလဲလို့ဆိုတော့ဒီဟာပါမယ် understanding နားလည်မှုပါမယ်အလုံးကြမ်းမချမ်းချပါစေ